여자가 여자라가 이거 남자네 ဟုတ်အပိရပြိတ္တရှိနေသူရတနာဒီလောကရမှာဆက်လက်ရှိနေအောင်မှာပါတရားပဲရှိရှိနဲ့ရပဲရှိရှိပေါ့နော်ဒါကြောင့်ကျွန်တော်ကတော့လက်ပမရလို့ပြန်သွားရပြိတ္တတွေတော့ရှိတာဆိုတော့ဒါဒီလိုလို့ရှိမှကျွန်တော်လေးချက်ကြီးတောင်းနေပြောတာဒါကြောင့်ကျွန်တော်ခံပက်လို့ပြောလို့ရပါခင်ဗျာအင်းဘောတနာဒီရုပ်ရှင်မရှိတာလဲကြာခဲ့ပြီလေတနာကာရီမထွက်တာလဲကြာခဲ့ပြီဆိုတော့ဒီကားနဲ့ပြန်ပြီးပွဲထွက်လို့ပ
အားသာမလို့အဲတင်းနေပါတယ်အဲမြမတင်းကိုစားလဲဝမ်းတာပါတယ်ခုံယူပါတယ်ဒီကဟာဒီနှစ်ထဲမှာတော့ကားရိုက်လေးပေါ့နော်ကားရိုက်လေးကပူရိုက်မယ်စကားရိုက်လေးရိုက်မယ်ပြီးလို့ရှိရင်ပွဲတက်လေးလည်းဂျူချာဂျူချာရှိရပေါ့နော်အဲ့လိုကြွန်ညာရိုက်လေးလည်းရှိရပေါ့